တော်တာရှင်များအားလုံးပဲမင်္ဂလာပါလက်တကန်ကျမ်းမာရေးအစီအစဉ်ကိုတင်ဆက်ပေးပါတော့မယ်ကျွန်တော်ရဲ့လက်တကန်ကျမ်းမာရေးအစီအစဉ်မှာတိုင်းရင်းစည်းနီးတွေကိုမျှဝေပေးနေတဲ့ဆရာကတော့တိုင်းရင်းစည်းပညာရှင်ဆရာဇော်ကြည်တစ်ပဲဖြစ်ပါတယ်ဆရာရေမင်္ဂလာပါမင်္ဂလာပါကိုချမ်းရေအခုတစ်ပတ်မြေလက်အတန်ရဲ့လက်တကန်ကျမ်းမာရေးအစီအစဉ်မှာဆရာမျှဝေပေးသွားမယ်ကျမ်းမာရေးအကြောင်းအရာကိုပြောပြပေးပါအောင်ဆရာဟုတ်ကဲ့ပါကိုချမ်းရေဒီတစ်ပတ်တော့ကျွန်တော်တို့ရဲ့တော်လန်မိဘပြည်သူညီကိုမောင်နှမများအတွက်တပြေပင်ဆေးဘက်ဝင်အကြောင်းကိုလက်တကန်းဆေးပညာမှမျှဝေဆွေးနွေးသွားမှာဖြစ်ပါတယ်။ဟုတ်ကဲ့ပါဆရာ။တပြေပင်ရဲ့အစွမ်းသက်တည်တွေကဘာတွေလဲဆိုတာပြောပြပေးပါဦး။တပြေပင်ကိုသိပ္ပံအမည်အဖြစ် Scythian Cumani လို့ခေါ်ပြီးအင်္ဂလိပ်လို Malba Pan, Java Pan, Black Pan, Jammu, Jaman, Jambu, Jambalon စသဖြင့်ခေါ်ကြပါတယ်။တပြေပင်မျိုးကွဲများစွာရှိတဲ့အထက်ကScythian Cumani လို့ခေါ်တဲ့တပြေးဖြူပင်အကြောင်းကိုတင်ပြသွားမှာဖြစ်ပါတယ်။တပြေးပင်မှာဗီတာမင် C, တန်ဓာတ်နဲ့ဓာတုဆန့်ကျင်ပစ္စည်းများစွာပါဝင်ပါတယ်။တပြေးပင်ဟာပိုတက်ဆေအာနိသင်ရှိခြင်း၊ရောင်ရမ်းမှုကိုဆန့်ကျင်ခြင်း၊သွေးတွင်းတကြားဓာတ်နဲ့သွေးတွင်းအဆီဓာတ်ကိုလျှော့ချပေးနိုင်ခြင်း၊သွေးတိုစီဂျုံနဲ့နှလုံးရောဂါတို့ကိုကာကွယ်နိုင်စွမ်းရှိခြင်းစတဲ့အစွမ်းသတ္တိများစွာပါဝင်ပါတယ်။တပြေးသီးမှာကာဘိုဟိုက်ဒရိတ်သတ္ထုဓာတ်များနဲ့ဖလေဗိုနွိုက်စ်တပနီးနဲ့အန်ထရိုဆိုင်ယာနင်စတဲ့ဆေးဝါးဗေဒဆိုင်ယာဓာတုဓာတ်ပေါင်းများစွာပါဝင်ပါတယ်။တပြေးသီးဟာမှိုတက်ဆေးပိုတက်ဆေးအာနိသင်ရှိခြင်းရောင်ရမ်းမှုကိုဆန့်ကျင်ခြင်းဝမ်းလျှော်ခြင်းကိုဆန့်ကျင်ခြင်းအသည်ကိုကာကွယ်ပေးခြင်းနဲ့ကင်ဆာအဖုအကျိတ်များကိုဆန့်ကျင်ခြင်းစတဲ့အာနိသင်များပါဝင်ပါတယ်ကိုချမ်းရေ။ဟုတ်ကဲ့ပါဆရာ။တပြေးပင်ရဲ့ဘယ်အစိပ်ပိုင်းတွေကိုဆေးဘက်ဆိုင်ရာမှာအသုံးပြုလို့ရတယ်လဲဆိုတာလည်းပြောပြပေးပါဦး။တပြေးခောက်၊တပြေးရွက်၊တပြေးသီးတို့ကိုအဓိကသုံးစွဲကြပါတယ်။ဟုတ်ကဲ့ပါဆရာ။တပြေးပင်အသုံးပြုပြီးတော့ကုသနိုင်တဲ့ယောဂါတွေကိုပြောပြပေးပါဦးဆရာ။သွမ်းနာ၊သွားကိုက်ယောဂါများမှာတပြေးခောက်ပြုတ်ရည်ကိုငုံပေးနိုင်ပြီးတပြေးခောက်ပြာဖြင့်သွားတိုက်ပေးနိုင်ပါတယ်။ဝမ်းလျှော၊ဝမ်းပြက်၊ဝမ်းကိုက်ခြင်းတို့အတွေ့တပြေးခောက်၊တပြေးရွက်ပြုတ်ရည်အကျံပကံတစ်ခွက်စာကိုတကြားကော်ဖီဇွန်းတစ်စွန်းဖြင့်တစ်နှစ်နှစ်ကြိမ်မှသုံးကြိမ်တောက်သုံးပေးနိုင်ပါတယ်။အမျိုးသမီးများမိရက်သွေးလွန်ခြင်းအဖြူဆင်းခြင်းတို့အတွေ့တပြေးခေါင်းမုံကော်ဖီဇွန်းတစ်စွန်းကိုနွားနို့တစ်ဖန်ခွက်ဖြင့်တစ်နှစ်တစ်ကြိမ်နှစ်ကြိမ်တောက်သုံးပေးနိုင်ပါတယ်။တပြေးရွက်ကိုရင်နွေးကြမ်းပြုလုပ်တောက်ပေးခြင်းဖြင့်သွေးတွင်းအဆီကိုကျစေပြီးသွေးတိုးယောဂါကိုကာကွယ်နိုင်စွမ်းရှိတဲ့အပြင်နှလုံးယောဂါကဲ့သို့သောနာတာရှည်ယောဂါများကိုတားဆီးနိုင်ပါတယ်။စီဂျိုဝေဒနာရှင်များမှာတပြေးခေါင်းမုံကော်ဖီဇွန်းနှစွန်းကိုသွေးတွင်းတကြားဓာတ်အနိုင်အမြင့်ပေါ်မူတည်ပြီးတစ်နှစ်နှစ်ကြိမ်မှလေးကြိမ်အထိတောက်သုံးပေးနိုင်ပါတယ်။ထိခိုက်ရှနာများမှာတပြေးခေါက်ကိုသွေးပြီးလိမ့်ပေးနိုင်ပါတယ်။တပြေးရွက်လက်ဖက်ချောက်ရင်နွေးကြမ်းကိုပုံမှန်တောက်ပေးခြင်းဖြင့်ကိုယ်တွင်းခုခံအားကိုတိုးတက်စေပြီးစီဂျိုသွေးတိုးနှင့်နှလုံးယောဂါတို့ကိုကာကွယ်နိုင်တဲ့အပြင်ကျမ်းမာလန်းဆန်းတက်ကြွစီပါတယ်ကိုချမ်းရေဟုတ်ကဲ့ပါဆရာတပြေးပင်မှာဘေးရွက်ဆိုးကျိုးတွေရှိရင်ပြောပြပေးအောင်ဆရာတပြေးပင်မှာထူးခြားတဲ့ဘေးရွက်ဆိုးကျိုးမရှိပေမဲ့တပြေးပင်ထွက်ပစ္စည်းများကိုအလွန်အကျွံစားတောက်ခြင်းဟာလေထိုးလေအောင်ခြင်းဝင်းချုပ်ခြင်းနဲ့ရင်ပြစ်ရင်ကဲ့ခြင်းတို့ကိုဖြစ်စေနိုင်ပါတယ်တပြေးသီးနဲ့ဓာတ်မတဲ့သူများတပြေးပင်ထွက်ပစ္စည်းများကိုရှောင်ကျဉ်သင့်ပါတယ်ကိုချမ်းရေဟုတ်ကဲ့ပါဆရာဒီနေ့မှာတပြေပင်ရဲ့ဆေးဘက်ဝင်ပုံတွေကိုဆွေးနွေးပေးသွားလို့ကျေးဇူးတင်ပါတယ်ဆရာ။ဟုတ်ပါပြီကိုချမ်းရေ။တောတာရှင်တို့အနေနဲ့လည်းကျမ်းမိုင်းနဲ့ပတ်သက်ပြီးသိလိုတာများရှိရင်လာရောက်မေးမြန်းနိုင်ပါတယ်ခင်ဗျာ။တောတာရှင်တို့နားဆင်ကြရတဲ့မြေလက်အတန်ရဲ့လက်တကန်းကျမ်းမိုင်းအစီအစဉ်ကိုအပတ်စဉ်ကြာသပတေးနေ့မနက်တိုင်းမှာတင်ဆက်ပေးနေပါတယ်။တောတာရှင်များအားလုံးကိုစိတ်နှပါကျမ်းမာရှင်လန်းကြပါစေ။